တို့သားလွတ်တော်မှာအချိုးကျကိုစားပြုစနစ်ကျင့်သုံးမှုကိုအစိုးတင်သွင်းတာအောင်မြင်သွားပါတယ်။အဲ့ဒီအစိုးအောင်မြင်ပြီးနောက်ပိုင်းအချိုးကျကိုစားပြုစနစ်ကျင့်သုံးရေးအကောင့်ထဲပေါ်ဆောင်ရေးကော်မရှင်ကိုဇွန်လ17ရက်နေ့ကအမျိုးသားလွတ်တော်မှာဖွဲ့စည်းပါတယ်။လေဒီဟာကဟိုလူနည်းစုတွေတိုင်းသားတွေတွေအခြေအနေမပြီးတဲ့ရုပ်ောက်ဝဲနီးစနစ်လို့သူတို့ပြောနေတယ်လေ။ဟုတ်ကဲ့။တော်တော်အယူအယူဆန်တမျိုးဖြစ်နေတယ်လေ။ဟုတ်ကဲ့။အဲ့တော့တကယ်တော့ဘီယာပေါ်လာတာကကိုစားပြုမှုစနစ်ကိုခြေပြန့်စီနေတဲ့အတွက်နော်တိုင်းသားလူနည်းစုတွေအတွက်လည်းပဲအကျိုးပြုနိုင်တယ်ဟုတ်ကဲ့သူကဟုတ်ကဲ့ကျိုးပြုနိုင်တယ်အဲ့တော့ဒါမှမဟုတ်လွဲတာဟုတ်ကဲ့ဘီယာဒီဇိုင်းယူရတဲ့ပုံမှာဒီကိုနိုင်ငံနဲ့ကိုင်ညီရမယ်အဲပြည်သူအများစုကိုကိုစားပြုနိုင်ရမယ်လူနည်းစုတွေကိုကိုစားပြုနိုင်ရမယ်ဆိုတဲ့ဟာပေါ့ဘီယာမှာလည်းအားနည်းချက်တွေရှိတော့ဒီအားနည်းချက်တွေကိုတတ်နိုင်လို့ညထိန်းချုပ်ပြီးတော့ကိုနိုင်ငံရဲ့အယူအဆကပေါ်ထုတ်နိုင်မလို့အမျိုးသားလွတ်တော်မှာဇွန်လ6ရက်နေ့ကအမျိုးသားလွတ်တော်ကိုယ်စားလှယ်ဒေါက်ခင်ဝိုင်းကြီးကအဆိုတင်သွင်းပြီးအဆိုအောင်မြင်ခဲ့ပါတယ်။ဇွန်လ9ရက်နေ့ကနေ17ရက်နေ့အထိအမျိုးသားလွတ်တော်မှာ3ရက်ကြာဆွေးနွေးပြီးအချိုးကျကိုယ်စားပြုစနစ်ကိုတပ်မတော်သားလွတ်တော်ကိုယ်စားလှယ်တွေကကန့်ကွက်ဆွေးနွေးပြီးတိုင်းသားကိုယ်စားလှယ်တွေကလည်းကန့်ကွက်ခဲ့ပါတယ်။ကျွန်တော်အောင်ကြီးပါ